ပူရမလို့ပါဘူးဘွားဆိုတာဒီတိုင်းပဲလူသူမသိပတ်စမရှိတဲ့တနေ့ကကောင်းလေနေလေတိုင်းပြစားပြီးစားတဲ့ကပြေရောက်တဲ့ခါငါခဲရတော့ခုန်တဲ့ရအောင်မငုတ်တုံးကလေးမိုင်းအိမ်ငိုင်းမိချေအတန်းပိုင်ဆရာမရဲ့ရွှေချိန်လုံးခါစားရပြီဒီကနေ့ရုံးကမရောက်လို့တော်သည်လာလာ